အေယာဝီတိုင်းဒေသကြီးအတွင်းကမြို့နယ်တွေမှာမွေးမြူထားတဲ့ဝက်တီတော်တော်များများဟာဂျွန်လတတိယဘက်ကစတင်ပြီးသေဆုံးတာတွေရှိလာတာဟာစနစ်တကျမွေးမြူခြင်းမရှိတဲ့ဝက်တီသေတာဖြစ်နိုင်တယ်လို့တိုင်းဒေသကြီးမွေးမြူရေးနဲ့ကုသရေးဦးစီးဌာနတာဝန်ရှိသူကပြောဆိုလိုက်ပါတယ်။ရာသီဥတုအကူပြောင်းကြောင့်ဝက်တီသေဆုံးလေးရှိပြီးတပိုင်းတနိုင်ဝက်မွေးမြူသူတွေအနေနဲ့လည်းစနစ်တကျမွေးမြူမှုမရှိတာတွေအပြင်အစာအာဟာရမျှတမှုမရှိတာတွေကြောင့်သေဆုံးတာမျိုးဖြစ်နိုင်တယ်လို့လည်းတိုင်းဒေသကြီးမွေးမြူရေးနဲ့ကုသရေးဦးစီးဌာနဦးစီးမှုဒေါက်တာမိုးမိုးခိုင်က DBB ကိုတုံ့တက်ပြောကြားပါတယ်။ဝက်မွေးမြူရာမှာစနစ်တကျမွေးမြူဖို့ကာကွယ်ဆေးတိုက်ကြွေးကြဖို့တိုက်တွန်းထားပြီးဝက်မွေးမြူရေးသင်တန်းတွေကိုလည်းပို့ချသွားဖို့ရှိတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဂျွန်လတတိယဘက်ကစတင်ကမအူပင် KI ဒနုမြူမြို့နယ်ဘက်မှာဝက်သေဆုံးမှုတွေများလာတာကြောင့်ဝက်သားစင်းနှုန်းတပိတ်တာကို1500နှုန်းအထိကျဆင်းခဲ့ပြီးစားသုံးသူဦးရေတိတိတတ်တာကျဆင်းသွားတယ်လို့ဒေသခံတွေကပြောပါတယ်။ဖျားဖို့ခရိုင်အတွင်းနဲ့မဟုပင်ခရိုင်အတွင်းကမြို့နယ်တွေမှာဝက်တွေအတော်များများသိမ်းဆုံးခဲ့တယ်ဆိုတဲ့သတင်းနဲ့ပတ်သက်ပြီးတော့အာဖရိကဝက်အပြင်းပြားရောဂါကြောင့်သိမ်းဆုံးတာဖြစ်နိုင်ကြောင်းပြောဆိုနေတာတွေဟာလည်းတခွဲစစ်ဆေးမှုတွေပြုလုပ်ပြီးမှသာအတည်ပြုနိုင်မယ်လို့ဒေါက်တာမိုးမိုးခိုင်ကပြောပါတယ်ခင်ဗျာဟုတ်ကဲ့ကျမတို့ယုံတယ်နေမှာတော့ပေါ့လေတဆိုင်ကဒီမွေးမြူထားတဲ့သူတွေအနေနဲ့ကတရားဝင်ပေါ့နော်သူတို့ရဲ့ဝက်တွေအများကြီးသိနေကြတယ်ဆိုပြီးတော့ဟိုတရားဝင်သတင်းပို့တာတွေတော့မရှိပါဘူးရှင်ဒီကောင်းကောင်းကောင်းမွန်မွန်မွေးမြူတတ်ဖို့ရင်းနေပြခါကြလို့ရှိရင်ကျမတို့ကဒီပိုသက်စီတွေဖြန်းဖို့တွေနေပြတဲ့ခါကြလို့ရှိရင်အစာကျွင်းအစာကျန်တွေကနေတဆင်လဲကျွေးရာကနေတဆင်လဲယောဂတွေကကုသတတ်တာဖြစ်တဲ့အတွက်ကျမတို့ကအစာကျွင်းအစာကျန်တွေမကျွေးဖို့ဆိုတာမျိုးပေါ့နော်ကျမတို့ကသူတို့ပညာပေးလုပ်ငန်းလေးတွေနဲ့ကျမတို့ဆောင်ရွက်ပေးနေပါတယ်ရှင်သူကယာဒီအကူပြောင်းမှာတော့ပေါ့နော်ဒီမွေးမြူထားတဲ့တိရစ္ဆာန်လေးတွေကစနစ်တကျပေါ့ကောင်းကောင်းမွန်မွန်မွေးထားလို့ဆိုလို့ရှိရင်တော့ဒါသိဆုံးမှုလေးတွေကရှိတတ်ပါတယ်အခါကြတော့တိရစ္ဆာန်နေမှာကြတော့ယောဂတဏ္ဍလက္ခဏာတွေကကြတော့ယောဂတမျိုးနဲ့တမျိုးကလည်းတူနေကြတဲ့အခါကြတော့ပေါ့နော်ကျမတို့အနေနဲ့ကယောဂအမြီတက်ဖို့ဆိုလို့ရှိရင်တော့တရားဝင်ဒီဓာခွဲခန်းနေမှာကျမတို့ကပို့ပြီးတော့ပေါ့နော်နမူနာပစ္စည်းတွေပို့ပြီးစစ်ဆေးတဲ့အခါကြမှသာလင်ကျမတို့ကပေါ့နော်ဒီဘာယောဂဆိုတာကိုကျမတို့အတူတူပြောကြနိုင်တာပေါ့ယောဂတဏ္ဍလက္ခဏာတွေကများသောအားဖြင့်ကတော့အတူတူတွေဖြစ်နေကြ